Assalamualaikum warahmatullahi wabarakatuh. Myanmar nangga du Myanmar nangga da alo yin chan da ba de. Chan ma chan da ba de. Set ana chin wo to lan yin che set ana chin ye ana sou wan wo phi san yin. Ho a sa ga di ni a thi cha song twa do ye paw mya. Pi du lu du mya. ပေါ်မှာကျွန်တော်ယုံကြည်တဲ့ဘုရားသခင်ရှိရနေပြီတော့ရင်းချမ်းတာမှုတွေကိန်းဝတ်ပါစေလို့ကျွန်တော်ပထမဆုံးတောင်းပါတယ်ဒီနေ့ကျွန်တော်စကားပြောတာမှာဤမိုးရှင်နေနေပါခြင်းပါမယ်နောက်တစ်ခုကတကယ်တချို့တော့အဖြစ်အပျက်မှန်များကိုချပြမှာကြောင့်ကိုယ်ရည်သွေးတယ်လို့ထင်တာဒီခင်ဗျားတို့ထင်စရာတွေရှိကောင်းရှိနိုင်တယ် ကျွန်တော်အဖြစ်အပျက်မှန်ကိုချပြတဲ့အခါမှာတချို့သောပုံကိုယ်တွေကိုထိခိုက်စေလို့ထင်စရာလည်းရှိကောင်းရှိပါမယ်ကျွန်တော်ဘာလို့မှမထိခိုက်ပါဘူးအဖြစ်အပျက်မှန်တွေကိုသိမှကျွန်တော်တို့ချစ်ကိုဘယ်လိုဆက်တက်ရမယ်ဆိုတာကိုနားလည်စေခြင်းကသင်ခန်းစာအဖြစ်ယူလို့ရအောင်ဒါကျွန်တော်ချပြခြင်းဖြစ်တယ်လို့နားလည်ပါအခုကျွန်တော်တို့အဓိကထိမ့်ရမှာက ပေါ်ပူလာလောဘပေါ်ပူလာဖြစ်ချင်းမှာငါပို့ပြီးတော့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 ပို့ပြီးလာဖြစ်လို့တဲ့လောဘတွေရှိတတ်ပါတယ်ကျွန်တော်ကိုငဲ့တဲ့၄-၅ရက်ပေါ့နော်ဒီဆရာ PH ဖွဲ့ပြီးတဲ့အချိန်မှာခင်ဗျားတို့ အရာပါလုတ်ကိုလည်းလိုရမယ့်အရာပါအကာအကွယ်တစ်ခုရအောင်ပေါ့နော်အဲ့တော့ကျွန်တော်တစ်ခုထောက်ပြခြင်းတာက ICC ဒီစကလုံးကိုပထမဦးဆုံးပြောသူနှစ်ယောက်ရှိတယ်ကျွန်တော်နဲ့နောက်ထပ်ဒေါက်တာတစ်ယောက်ပြောတယ်အဲ့ဒီအချိန်မှာလူတုကလမ်းပိတ်နေတယ်သူတပြည့်ကျွန်တော်ပြောတဲ့လူတုဆိုတာရိုဟင်ဂျာလူတုကိုပြောတာ နံပါတ် 1 သူတို့မှာနောက်ခံတော်လှန်ရေးစစ်တပ်မရှိဘူး။နံပါတ် 2 သူတို့ဒီဘယ်လိုပဲကြောက်ပါတယ်လို့ငိုပြီးတော့တောင်းပါရင်လည်းတတ်မှာပဲ။တတ်နေတာပဲ။ကလေးတွေကိုချီအောင်နှောက်ချောက်ကင်ပြီးတော့ကင်ရိုက်နေတာပဲ။သူတို့ကအာနာဖီဆန္ဒလည်းမဟုတ်ဘူး။သူတို့ရဲ့အာနာလူတာလည်းမဟုတ်ဘူး။ခင်ဗျားတို့စစ်တပ်ပဲအုပ်ချုပ်အုပ်ချုပ်ဘယ်လူပဲအုပ်ချုပ်အုပ်ချုပ်ကျွန်တော်တို့အုပ်ချုပ်မှုကိုနာခံပါတယ်။ ကျွန်တော်တို့ဒီရိုဟင်ဂျာလူမျိုးဖြစ်တဲ့အတွက်ရိုဟင်ဂျာလူမျိုးဆိုတာကိုအတိအမှတ်ပြုပေးပါဆိုတာလေးပဲသူတို့ရက်ခံတာတစ်ဖက်မှာလည်းပဲမရက်ခံလို့မရတဲ့အခြေအနေတွေရှိတယ်အကယ်၍စစ်တပ်ကထောက်ပံ့ပေးတယ်လို့မျိုးတုံမိုးရင်ဗမာအစိုးရအစစ်စစ်ကအတရားအရမဖိနှိပ်ပြီးတော့ရေးခိုင်းတဲ့ဘင်္ဂါလီဆိုတာမျိုးရေးလိုက်မိရင်ဒီနေ့ ဟုတ်ကောင်းပါပြီဗျာကျွန်တော်တို့ကြောက်လာပါပြီခင်ဗျားတို့ရေးချင်တာရေးပါတော့လို့ပြောရင်မနေ့ပြန်အဲ့ဘင်္ဂါလီနောက်ပါခိုးဝင်ပါမယ်ဘင်္ဂလားဒေ့ရှ်ပြန်တော့လို့ပြောပါသူတို့ပြန်ဆရာနေရာမရှိဘူးသူတို့ဒီဘင်္ဂလားဒေ့ရှ်ကမဟုတ်ဘူးအဲ့လိုအကြက်တဲတွေအားလုံးကြားထဲမှာထွက်လာမရှိဘူးကျွန်တော်ချပြတဲ့ ICC ကိုလိုက်တယ်အားကိုးတယ်အားကိုးတော့ပထမဦးဆုံး ICC ကိုစတင်ခဲ့တာလဲ Ranger Edibis တွေပဲဒါပေမဲ့လူတုက အားကိုးလာတဲ့အချိန်ပါပေါ်ပူလာလောဘတက်လာအဲ့တော့ ICC နောက်ကိုလိုက်တယ်ကောင်းတယ်ကျွန်တော်တို့ကအဲ့ဒါအရေးကြီးတာကိုဖောက်တဲ့လမ်းကိုလူအများကြီးလိုက်ဖို့လိုတာအဲ့တော့မှကျွန်တော်တို့အလုပ်လုပ်လို့ရတယ်လိုက်ရင်းနဲ့စိတ်ဓာတ်ကျလာစိတ်ဓာတ်ကျလာနှစ်ထောင်နဲ့ဆက်ခွနှစ်ခုနဲ့တူရကီနိုင်ငံအန်ကာရာမြို့မှာကျွန်တော်တို့တင်နန်းတစ်ခုတက်တာပေါ့နော် ရောညာကောင်းဆောင်တဲ့အများကြီးပါတယ်အဲ့ဒီထက်ရပုံကိုတွေကကျွန်တော်ပက်ပက်ဆက်ဆက်ပြောတာမင်းပြောတဲ့ ICC ဘယ်တော့မှဖြစ်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ဘက်ကနေပြီးတော့ကျွန်တော်ကိုရိုဂျာမဟုတ်ဘဲနဲ့ရိုဂျာတွေဘက်ကယက်တီပေးတာကိုအားနာတာကတကြောင်ပုံကိုရေးခင်မင်တာတကြောင်ကြောင့်ကျွန်တော်ဘက်ကယက်တီတဲ့ပုံကိုလည်းရှိပါတယ်ပက်ပက်ဆက်ဆက်ပြောတာငါတို့တဲ့ ICC ရုံးပေါ်ထိရောက်ပြီးသွားပြီအမှုဖိုင်ရွက်တွေနဲ့လက်မခံဘူးကွာငါတို့ရိုဂျာအက်တက်ဘက်ပဲ
Osubang Baloga Luchaga, Lemakamuba. Nilo Lua Baza, Chabionida, Lee Borgi, Balaka Malas of Pietanacha. The Noma Madanishi. Now so the Choga Leve, Ruinja, Osu Osu Jarama, Bobula, Peter Clear, Digo, Elisa Matapu, Bamasa Betta, Bamalobe, Ludigo Lane, Alo Gorachi. Natone Sachiku Ebila. She and eighty. Who your name as is Salano? She and eighty. Genogu, Biogare, Matandi, she. Genoro Ranger, Poesy, Miaji, Lunyo Ekazia Ba, Konwabi. Rose that you, my Lemma Matodai, Beloma Pibu, Tilly who lay nida. So, Genoda, who beyond it, throw a bit in them home. Throw leve, choose are. Choose out of a tropical lamb, a pop. Mabodo, the Rose Sapilla. ကျွန်တော်ကကျွန်တော်ရဲ့2026က2026စတေဒီယမ်ကိုကြည့်ပါကျွန်တော်အမြဲတမ်းသုံးခွင့်ချန်ပြုတ်ထားတယ်လို့စကားပြောတာမကြာခဏတင်ပေးတယ်ကျွန်တော်မှာအခွင့်အရေးမြုပ်ထားတာရှိတယ်ဘာဖြစ်လို့လဲကျွန်တော်တီအိုဒီကိုထုတ်ရတယ်လို့ပေါ်စီကိုချပေးရတယ်အဲ့တော့အခွင့်မမြုပ်ထားလို့မရဘူးကဲ အာသူလောက်တာငါလောက်တာထိလုံးမပါဘူးသူတို့မှအုပ်စုတွေရှိတယ်အကိုအုပ်စုကလည်းကိုလူကိုကောင်းဆောင်တင်ပေးတယ်ဘာကြောင့်လဲနောက်ကွယ်မှာအများကြီး process တွေရှိတယ်နောက်မှကျွန်တော်တော်လိုင်းပြီးသွားတော့မှပြောမှာကျွန်တော်မှအထောက်ထားနေရှိတယ်ကဲကောင်းပြီခင်ဗျားတို့လောက်ကြတယ်ထိလုံးမပါဘူးဆက်လုပ်အသားလေးလွတ်ထားလိုက်တယ်ကွန်ပျူတာဒက်လေသလိုလဲနေတယ်လေးနှစ်ရှိပြီဝရမထွက်ဘူးလုပ်လေလုပ်လိုက်ပေါ့ အဲ့တော့ကျွန်တော်ဆိုလိုတာကျွန်တော်လက်ထက်မှာတော့ချိတယ်ခင်ဗျားတို့ကိုအဲ့လောက်ကြီးဖွင့်ပြောနေရရင်မကောင်းဘူးကျွန်တော်လက်ထက်မှာတော့ချိတယ်အဲ့ဒီတော့ဒီရန်သူနဲ့အပြိုင်မဲ့နော်ဟိုကောင်နေစက်တက်ဘက်ကအုပ်စုကြီးမရိပ်မိဘူးမထင်နဲ့ရိပ်မိတယ်ဒါမဲ့ကျွန်တော်ဘယ်တော့မှတိုင်းပြည်နဲ့လူလူပေါ်မှာသက်ဆာမဖောက်ဘူးဒေါ်လာ1000ထောင်ပေးနေသက်ဆာမဖောက်ဘူးဒေါ်လာ3000တောင်ပေးနေသ
ထားတဲ့ယုံကြည်ကျွန်တော်ရဲ့ကျွန်တော်တို့ဘာသာရေးစကားနဲ့ပြောရင်ကျွန်တော်ရဲ့နီယတ်အဲ့ဒီအတွေ့ကျွန်တော်ရဲ့တန်ဋိဌာန်ပေါ့နော်ဘာမှလို့ဘာသာကျွန်တော်ရဲ့တန်ဋိဌာန်ကြောင့်ကျွန်တော်ဘယ်တော့မှမဖြစ်ဘူးကျွန်တော်လက်ထက်မှာတော့ချက်ရှိကောင်းပြီ ICC တို့ ICJ တို့ IIAM တို့ R2B တို့အရန်လိုအပ်တယ်ဒီပွဲတွေမှာမလိုအပ်ဘူးကျွန်တော်ပြောနေတာမဟုတ်ဘူးဘောလုံးပွဲတပွဲတိဆောက်ဖို့အတွက်ဂျပန်နိုင်ငံမှာအခုအိုလံပစ်တိဆောက်ဖို့သူကြိုးတင်ပြင်ဆင်ပြီးတော့အိုလံပစ်ကွင်းကြီးတွေတိဆောက်ရတယ်။သွားလာမဲ့ခရီးသွားကြီးတွေပြည်လဲအောင်တိဆောက်ရတယ်။ဒါတွေကတိဆောက်တာ ICC တို့ ICJ တို့ R2P တို့နောက်ဆုံးကျွန်တော်တို့လူတွေထင်နေတဲ့ Terrace Ed တို့နောက်ရှိသေးတယ်နော်ဒါလေးညင်နေလိုက်အောင်မယ်ဒါတွေကတီဆောက်တာဒါကြောင့်လဲဆိုအိုလံပစ်ပွဲကြီးတစ်ခုလုပ်ဖို့အတွက်ဒါတွေမတီဆောက်ရင်ဘယ်လိုလုပ်မလဲဒါကိုတီဆောက်ဖို့အရင်ခိုင်းလိုက်ပြီတီဆောက်တယ်တီဆောက်တော့ကျွန်တော်တို့ CRPH ကယူရင်အထူးကိုယ်စားလှယ်ဒေါက်တာဆဆာကိုခန့်အပ်တယ်ဒါကောင်းပါတယ်ကောင်းတဲ့ချက်ပါပေါ်ပူလာလောဘနောက်ကိုမလိုက်ပါနဲ့ကျွန်တော်တို့လုံးဆရာရှိတာလုံးပါ ICC မှာလုံးရမယ် ICJ မှာလုံးရမယ်ကျွန်တော်တို့ဒီဟာဖောက်ပြီးတာလမ်းကိုဖောက်ပြီးတဲ့အနေထားလောက်ပဲခင်ဗျားတို့လိုက်မယ်ဆိုရင်ဟိုဘက်မှာရှိသေးတယ်ဆိုတော့မြုပ်ွက်ကိုခင်ဗျားတို့နားလည်မှာမဟုတ်ဘူးအဲ့ဒါနိုင်ငံရေးမှာအညာကင်မဲ့အကွက်ပဲအဲ့ဒီအကွက်ကိုကျွန်တော်ဒီ live က Facebook ကချပြလို့မရဘူးဒါကဒီအလွန်လျုပ်ဝက်တဲ့ကိစ္စဖြစ်တယ်ခမလို့လိုချင်လဲရတယ်မလိုချင်လဲရတယ်ကျွန်တော်ကလိုလိုလားလားတိုင်းသူပြည်သားနဲ့အနာဂတ်နောက်လာမဲ့ generation တွေအပေါ်မှာမေတ္တာထားလို့ဒီစကားကိုပြောတာလိုချင်လဲရတယ်မလိုချင်လဲရတယ်ကျွန်တော်ဘက်ကတော့လိုလိုလားလားဒီမြုပ်ွက်တစ်ခွက်ကိုပေးเสียရှိတယ်အညာကင်မဲ့မြုပ်ွက်ကိုအဲ့တော့
ICC တို့ ICG တို့နောက်ကိုလိုက်နေဝရမ်းထုတ်ဖို့ကာလတစ်ခုပေးရမယ်။အောင်မြင်မှာနော်။ဒါပေမဲ့ဝရမ်းထုတ်ဖို့ကာလတစ်ခုပေးရမယ်။အဲ့ဒီကာလမှာလက်နက်ရှိတဲ့ကောင်တွေကလက်နက်မဲ့ပြည်သူကိုကြိုက်တယ်လို့အနိုင်ကျင့်လို့ရတယ်။အခုဖြစ်နေတဲ့အခင်းချင်းတိရန်ကုန်မှာကျွန်တော်ကြည့်တယ်အိမ်တွေဝင်လာတယ်အတရားဓမ္မတကားရိုက်ချိုးတယ်အနိုင်ကျင့်တယ်ဒါတွေအားလုံးအခင်းချင်းသည်ရိုဟင်ဂျာတွေနှစ်ပေါင်း40ခံခဲ့ရတဲ့အခင်းချင်းနဲ့တူတယ်။တချို့လေးချိမွေးထားတယ်။ဘသူပေါ့နော်။ပြီးရင်အိမ်တွေကနေပြီးတော့ပိုက်ဆံညှက်မှာ။ဟေးနင်းကလေးမလေးရှားမှနေတာငါတို့သိတယ်။ဘယ်နှသိမ့်ပေးပိုက်ဆံညှက်မှာ။အခုဗမာတပီလုံးမှာလက်နက်ကင်ထားတဲ့အကောင်တွေကအိမ်တွေဝင်မယ်အစင်းဆက်သလိုဆက်မယ်ဖမ်းမယ်ပိုက်ဆံညှက်မယ်။ကနတောင်းနဲ့ထုတ်9000နဲ့9သိန်းနဲ့ထုတ်7သိန်းနဲ့ထုတ်ဒါပိုက်ဆံညှက်မှာအဲ့လိုပိုက်ဆံညှက်လို့ရအောင်လဲပဲခမားတို့ကြောက်သွားအောင်4-5ရောက်တော့ပြတ်တက်ပြဒူးဒူးဆိုတာလက်နဲ့မရှိဘူးကြောက်ရအဲ့တော့သူတို့ကဓမြနဲ့အတူတူပဲအခုလုံနေတဲ့အခင်းချင်းကြီးကအင်မတန်ယုံစရာကောင်းတယ်မင်းရဲ့သားသမီးမလေးရှားမှာအလုပ်လုပ်နေတယ်တောင်ကိုရီးယားမှာအလုပ်လုပ်နေတယ်စင်ကာပူကအလုပ်လုပ်နေတယ်ဘလောက်ပြည့်ညှက်မှာနော်မကြခဲ့ဒါတွေရိုင်ဂျာတွေခံခဲ့ရနှစ်ပေါင်းများစွာသူတို့တည်းကတချို့မွေးထားမှဒလန်မွေးထားမှခင်ဗျားတို့စိတ်ရင်အကုန်အတိအကျသိမယ်လက်နက်ကိုင်အုပ်စုဓမ္မတိုက်တာနဲ့တပ်ပြဖတ်ပြမယ်ခင်ဗျားစဉ်းစားကြည့်ဗျာပရာဟိတာလုတ်တဲ့ကားပေါ်ကခလေးတယောက်ကိုဆွဲသွားပြီးတော့တနတ်နဲ့ရိုက်တာယိုယိုရိုက်တာမဟုတ်ဘူး။ तू နဲ့ဘယ်တော့မှမြင်ဘူးတာမဟုတ်ဘူး။ तू နဲ့ရန်ဖြစ်ဖူးတာလည်းမဟုတ်ဘူး။ तू နဲ့ရီးစားလူပဲလည်းမဟုတ်ဘူး။စီးဝါလူပဲလည်းမဟုတ်ဘူး။ဒါပေမဲ့အဲ့ကလေးကိုရိုက်တာမှာအင်မတန်ဒေါသချိနေတဲ့အမှုရာရှိတယ်။ဒေါသတကြီးရိုက်နေတာ။ तू နဲ့မမြင်ဘူးတဲ့လူတယောက်ကို तू ဘယ်လိုဒေါသထားတယ်လဲ။ဒါကိုယ်တိုင်က well train ဓမြနဲ့ဓမြတိုက်တဲ့အကောင်မှာ well train လုပ်ထားတဲ့အလေးအကျင့်တိုင်းသွားနေတာ။ခင်ဗျားတို့တွေ့ရင်ဒေါသကြီးနေမှာတကယ်မှအဲ့ရဲနဲ့ဖြစ်စီအဲ့စက်တာနဲ့ဖြစ်စီခင်ဗျားနဲ့မြင်ဘူးတာမဟုတ်ဘူး။ခမားကိုယ်တိုင်ကမမြင်ဘူးတဲ့လူတယောက်ကိုဘယ်လိုဒေါသတကြီးထားမလဲဒေါသစိတ်ရှိတယ်ဆိုတာလေ့ကျင့်ထားတာအဲ့လေ့ကျင့်ထားတာနဲ့ခမားတို့ကိုဒုက္ခပေးမှာအကြီးဒုက္ခပေးမယ်ကောင်းပြီကျွန်တော်တို့တွေဆန္ဒမပြတော့ပါဘူးကျွန်တော်တို့အချုံးပေးလိုက်လို့မရဘူးခမားတို့အချုံးပေးလိုက်ရင်လည်းနေစဉ်အိမ်တွေကိုဝင်မယ်တနက်နဲ့ထောင်းမယ်စကြေတောင်းမယ်စကြေတောင်းတယ်ဆိုတော့ကျွန်တော်ကဒါ generally ပြောတာနော်ဘာကြောင့်ညာကြောင့်ဘာကြောင့်ညာကြောင့်အချောင်းပြချင်းတောင်းမယ်သူတို့ရဲ့ရဲမိသားစုတွေသူတို့စက်သားမိသားစုတွေကိုလာစားကိုအဲ့ဒီကဖန်တီးမှာအဲ့တော့ခမားတို့ကနောက်ဆုတ်လို့မရတဲ့အခြေအနေတစ်ဖက်ကစက်တက်ကလည်းသူတို့နောက်ဆုတ်သူတို့တေမယ်လို့သူတို့ခံစားထားတယ်သူတို့ရဲ့စက်အုပ်ချုပ်ကြီးကြဆုံးသွားမယ်လို့ခံစားထားတယ်သူတို့ဘက်ကလည်းနောက်မဆုတ်ဘူးခမားတို့ဘက်ကလည်းနောက်ဆုတ်လို့မရဘူးဒီအခြေအနေမှာလက်နက်မဲ့နဲ့လက်နက်ရှိဘယ်လိုရင်ဆိုင်မလဲခင်ဗျားတို့အညာကင်ဖို့လိုတယ်အညာကင်နိုင်ရင်တော့မှအ ਨੇ ဆုံးအညာကိုစကင်တဲ့နေရာစပြီးအ ਨੇ ဆုံးရက်20လောက်ခရီးဆက်ရမယ်အခုစကင်ရင်မနှက်ပြမခွေသွားဘူးအဲ့တော့အညာကင်နိုင်တဲ့နီလန်းနေအညာကင်မဲ့အကွက်ကျွန်တော်မှရှိတယ်ဒါကျွန်တော် Facebook Live ကနေပြီးတော့တတိုင်းမီလုံးကိုတရားဝင်ပြောတာတရားဝင်ပြောတာလိန်ညာလက်စားပြီးကျွန်တော်နာမည်ကြီးရေးပြောတယ်ဆိုရင်ကျွန်တော်အချက်ကွဲသွားမှာနောက်တစ်ချိန်မှာကျွန်တော်ရဲ့ဘဝနဲ့ရင်းပြီးတော့အချက်သိက္ခာနဲ့ရက်တီခဲ့တဲ့ live ကိုဖြစ်စီတယ်လို့ပြောသွားမယ်ကျွန်တော်အဲ့လိုဘယ်တော့မှမလုပ်ဘူးခမားတို့ကိုစေတနာနဲ့ပြောတာပါခမားတို့လက်ရှိရှင်နေပြီးတော့အောင်မြင်နေတယ်အောင်မြင်နေတယ်ဆိုတာစစ်တပ်ဒီအာဏာသိမ်းတာတလကျော်သွားပြီလက်နက်နဲ့အာဏာသိမ်းတာတလကျော်သွားပြီဒါပေမဲ့အာဏာကိုခုချိန်ထိသူမရသေးဘူးဒါကူတာကခမားတို့ရဲ့ကြီးမားတဲ့အောင်မြင်မှုဖြစ်တယ်။အဲ့ဒီအောင်မြင်မှုကိုအဖိတ်အစဉ်အ ਨੇ ပါဆုံးဖြစ်အောင်အဖိတ်အစဉ်အကင်းချင်းဆုံးဖြစ်အောင်ချစ်ကိုဘယ်လိုယက်တည်မလဲဆိုတာလဲမဟာဗျူဟာတွေလိုအပ်သေးတယ်။အဲ့ဒီမဟာဗျူဟာတွေအတွက်ကတော့ခမားတို့မှလည်းအကြံဉာဏ်ရှိကောင်းရှိမှာပါ။ရှိမယ်လို့လည်းယုံကြည်ပါတယ်။အဲ့လိုမဟာဗျူဟာတွေထဲမှာတချို့တော့ကျွန်တော်ကိုယ်ရိပ်ဖြတ်တန်ခဲ့ရတော့တချို့တော့ကန္နာအဲ့မဟာဗျူဟာဆိုတာတရားရာခိုင်နှုန်းဖြစ်ရင်က
ဆရာကိုင်နှုံးလောက်တော့ကျွန်တော်ကူညီပြီးအကြံပေးနိုင်တယ်ဒါအတိအကျကဏ္ဍတစ်ခု အညာကိုင်မို့အကွက်ကတော့ခမားတို့ကိုလုံးလုံးရရအကြံပေးနိုင်တယ်ခမားတို့အတွက်လိုက်လို့ရမှာလဲအင်မတန်လွဲတယ်အင်မတန်လွဲပါတယ်လက်ရှိအခင်းအကျင်းမှာအင်မတန်လွဲတယ်အဲ့တော့ခမားတို့ကိုကျွန်တော်ဒီတော်လိုင်းရေးအတွက်ဘယ်လိုအညာခံရမယ်ဆိုတဲ့တရားဥပဒေအကြံဉာဏ်เนาะတရားဥပဒေအကြံဉာဏ်ဒါကြောင့်ကျွန်တော်ဖော်ပြလို့မရဘူးပြောနေတာခမားတို့ တော်လာရေးကြီးဖြစ်ပဲတရားဥပဒေပိုင်ဆိုင်ရာကိုလိလာပါလို့ကျွန်တော်ကြိုပြီးတော့ပြောခဲ့တယ်เนาะနှစ်လသုံးလကြိုပြီးတော့တောက်ချောက်ပြောခဲ့တယ်အင်မတန်ကြီးမားတဲ့အကြံဉာဏ်တစ်ခုနဲ့အညာကိုင်မဲ့အကွက်ကျွန်တော်မှရှိနေပါတယ်ခင်ဗျားတို့ကူညီခြင်းနဲ့ခင်ဗျားတို့ကိုလက်ကမ်းလှမ်းတယ်ဒါပေမဲ့တစ်ခုတော့ရှိတယ်ကျွန်တော်ဘာလို့ရှိမှာမသွားဘူးကျွန်တော်ကူညီပြစေလို့ ကျိုးပြီးတော့ကမ်းလှမ်းတာဒီတစ်ချိန်ပဲရှိသေးတယ်ဒါပေမဲ့ကျွန်တော်ကဘာလို့ချီမှမျက်နှာခံပြီးတော့ကျွန်တော်မှဒါရီတာရှိတယ်လို့သွားပေါက်မဲ့အကောင့်နဲ့မပါဘူးကျွန်တော်သိခါနဲ့ကျွန်တော်ရက်တည်နေတာအဲ့လောက်တော့ခင်ဗျားတို့နားလည်ဖို့လိုအပ်တယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်အခုဒီနေ့ဂျားကာလာမှာပေါ့နော်ကျွန်တော်ရှိရအကူကြီးလိုချင်ယူမလိုချင်လဲရတယ်ပြဿနာမရှိဘူးကျွန်တော်ကတော့
loba nago malai bani. Pobula loba di kamyaru tatwali. Namane Panda go to game mati jazwa mamiya bene. Tumia pautare lama, young wawa malai bani. Kokuranga clearly pila. Kamaru budaba da zagara joy. Tama think about chitala. Tama deity chitala. Teacher send up. Kaliya mapide, mwawa nago, lailuaro, kamaru, madame. Yishi jadame, luru nadame. Daleo, dine, three be in it. Geno, genozago, nigo chobare, ludima di gucia, chinle, yanta mushi, the good jogina, chobio nebu duet. Kamaru, chinu, geno, nizare. Tainu bidare, jama base, chanta base, biki mase. Democracy. Semana demokrasi sekejap ini luar negeri dalam dama wujud. Tergakku, alamnya awamnya bazi. Seanak cintanya miazau, cungin dua bazi lu sudah ini, jono negosiasi. Assalamualaikum warahmatullahi wabarakatuh.